လူမီဒီကခရစ်တော်၌ရှိရင်ဘာဖြစ်သွားလဲအတိဖြစ်သွားပြီဟောင်းသောຢာတို့သည်ခတ်သိမ်းသောຢာတို့သည်အတိဖြစ်မယ်တဲ့တင်းရဲ့အမင်္ဂလာတွေအကုန်မင်္ဂလာပြန်ဖြစ်မယ်တဲ့ဘုရားခင်နာမဘုန်းကြီးပါစေဘုရားခင်နာမဘုန်းကြီးပါစေလူမီဒီကခရစ်တော်၌ရှိနေခရစ်ယာန်မဟုတ်ခရစ်ယာန်ထက်ပိုရေးကြည့်တာပါလေခရစ်တော်၌အင်္ဂလိပ်ဆို in Christ in ဆိုပါလေခရစ်တော်အထဲမှာမရှိဖို့ပဲလိုတယ်တဲ့ခရစ်ယာန်ထဲမှာရှိတဲ့ဘယ်ထဲမှာရှိရမှာလဲခရစ်တော်ရဲ့အထဲမှာခရစ်တော်အသက်ရှင်လားအသက်ရှင်တယ်ခရစ်တော်ထဲမှာဘယ်လိုရှိရမှာလဲသွားခုံဝင်လို့ရတာမဟုတ်အဲ့လိုပြောတာမဟုတ်ဘူးခရစ်တော်ထဲမှာရှိတယ်ဆိုတာကတင်းရဲ့စိတ်ချမှုကခရစ်တော်၌ဖြစ်နေတာတင်းရဲ့စိတ်ချမှုကဘာလဲငါဖျားရှိတယ်ငါဖျားငါ့ကိုဘယ်တော့မှအမိမဖြစ်စေဘူးဥကောင်းမှထားလဲချီးမြှောက်တယ်ဖျားအာမင်တင်းတို့ယုံရဲပါသလားတင်းဘာသာကြိုးစားတော့တင်းဘဝမတီးဆောက်နဲ့ငါဖယားကငါအတွက်အကောင်းဆုံးပြင်ဆင်ထားပြီးသားငါယုံကြည်တယ်ငါ့ကိုဘယ်တော့မှအမိမထားဘူးဥကောင်းမှထားလဲချီးမြှောက်မယ်ဖယားငါရဲ့အသက်တာဝမ်းနေခြင်းနဲ့ဝမ်းမြောက်ခြင်းဖြစ်စေမယ်ဖယားငိုကြွေးခြင်းနဲ့တခြင်းဆိုရတဲ့အခွင့်ကိုပေးမယ်ဖယားဒီဖယားရှိနေပြီငါဘာကြောက်ရမှာလဲဆိုတဲ့စိတ်ရှိဖို့အရေးကြီးတယ်ပတ်စံမရှိနေပါစေတင်းယုံကြည်ခြင်းရှိပါယုံကြည်ခြင်းဆိုတာမျှော်လင့်ခြင်းနဲ့အများကြီးပတ်သက်နေတယ်အကောင်းဆုံးမျှော်လင့်ခြင်းကယုံကြည်ခြင်းပဲအကောင်းဆုံးမျှော်လင့်ခြင်းကယုံကြည်ခြင်းပဲမကြားမှာဆိုလို့ပြန်ပြောမယ်အကောင်းဆုံးမျှော်လင့်ခြင်းကယုံကြည်ခြင်းပဲတင်အကောင်းဆုံးမျှော်လင့်ရတဲ့သူဖြစ်ပါစေတခါလေမှအဆိုးဆုံးအခြေအနေထဲမှာတင်အကောင်းဆုံးမမျှော်လင့်ရတော့ no အဆိုးဆုံးအခြေအနေမှာအကောင်းဆုံးကိုတင်မျှော်လင့်ရမှာဘသူအဖြစ်လဲယေရှုအဖြစ်ဟာလေလုယာအကောင်းဆုံးနေလာတော့မယ်ဘသူအဖြစ်လဲယေရှုအဖြစ်အကောင်းဆုံးနေလာတော့မယ်ဘသူအဖြစ်လဲတင်းယုံကြည်ရမယ်အကောင်းဆုံးနေလာတော့မယ်ဘသူအဖြစ်လဲချိုးလာပြောလိုက်မယ်ဆရာဒေးဗစ်လာတဲ့ချင်းလောက်အဲ့တဲ့လူတွေကိုဘာလဲမမောလာအောင်ရှောက်ပြောတယ်မပြောညီကိုမောင်မတော်ကျွန်တော်အကြောင်းကျွန်တော်ပြောနာမဟုတ်ဘူးကျွန်တော်ဘဝဆုံးရှုံးခဲ့တာတော်ပြီကျွန်တော်အဖေစောစောသေသွားတယ်ကျွန်တော်အမစောစောသေတယ်ကျွန်တော်အကိုစောစောသေတယ်ကျွန်တော်တော့စာတန်တတ်ချင်တာသူတတ်လို့မရဘူးကျွန်တော်အဲဆိုကျွန်တော်အထဲမှာယေရှုရှိသွားပြီကျွန်တော်ယုံကြည်တဲ့ယေရှုရှိသွားပြီအသက်ပေးတဲ့ယေရှုရှိသွားပြီအမင်္ဂလာနဲ့မင်္ဂလာဖြစ်စေတဲ့ယေရှုရှိသွားပြီကျွန်တော်ကိုဝမ်းနဲ့ချင်းနဲ့ဝမ်းမြောက်ခြင်းဖြစ်စေတဲ့ယေရှုရှိသွားပြီဟာလေလုယာဆုံးရှုံးတဲ့ကနေအစတရားပြန်ပေးမဲ့ယေရှုရှိသွားပြီဘာဆိုရင်ရမှာလဲအာမင်အဲ့ဒါကိုနားလေသွားတယ်ငါဖယားဘလို့ဖယားလဲဆိုတော့တိသွားတယ်ယာဘတ်ဒီပဲလားလေဒီတိုင်းပဲထူးဆန်းလာတယ်မိသားစုထဲမှာမိသားစုတစုလောပြန်ပြီးတော့မှဟိုးတော့အမှုတော်ဆောင်အထင်မကြီးတဲ့မျိုးရိုးကျွန်တော်မျိုးရိုးကအမှုတော်ဆောင်နေလာရင်ဆင်းမတွေ့ဘူးစာရေးလေးပဲပေးလိုက်ပါတဲ့အိမ်အောက်ကိုဆင်းမတွေ့ဘူးစာရေးလေးပဲပေးလိုက်ပါတဲ့အဲ့လိုလုပ်တဲ့မျိုးရိုးကြောင်မကောင်းစားဘူးအမှုတော်ဆောင်ဆိုအထင်မကြီးတာသူတို့စာရေးပေးမှစားတဲ့အမျိုးလိုခံယူထားတယ်ကျွန်တော်မျိုးတွေအားလုံးကအခုကျွန်တော်အမှုတော်ဆောင်တာမြင်လဲမြင်သူတို့သားသမီးပါပြောလဲညီတို့ဦးလေးလိုအမှုတော်ပဲဆောင်ကြတဲ့ကျွန်တော်ချမ်းသာချင်လို့အမှုတော်ဆောင်ခဲ့တာလည်းမဟုတ်ဖခင်ကောင်းမြတ်ရှင်မပြောဘဲမနေနိုင်လို့အမှုတော်ဆောင်ခဲ့တာချမ်းသာလည်းစိတ်ဝင်စားဆင်းရဲတာလည်းစိတ်ဝင်စားဘာစိတ်ဝင်စားတော့ကိုတော်ရှင်းပြီးသွားပြီကိုတော်ရှင်းပြီးသွားပြီကိုတော်ရှင်းပြီးသွားပြီတော့ဆရာရွှေဆက်ထားခြင်းလေးရှိတယ်ယေရှုနဲ့ဆိုရင်ကျွန်ုပ်ကယာယာဘယ်ဟာရင်စလဲအောင်မြင်လာကြွယ်ဝလားဆရာရွှေမိုက်ကလေးကန်လိုက်ယေရှုနဲ့ဆိုရင်ကျွန်ုပ်ကယာယာအောင်မြင်တော့ဟုတ်လားတာယေရှုနဲ့ဆိုရင်လောကကြီးတဲ့ဆိုဆန်သူဒီကျမ်းစာပဲဖွင့်တာယေရှုနဲ့ဆိုရင်